Yes, hello, Migo people, the lady you chiao ma. Number one ma, he is very good at playing blank piano. Tuare, Sunday a tea ma, toro kao ma re. Arjana blank article u pia ma pipare. A, siarula, article A, pitaware, piaro blank, blank suraga, hala, article pisiamalu, siajaro des of your pitaware. Hobby Diniamajiao, he is very good at playing piano, Lupiola, Tijala, Matijala, Yibuya the Bola, Sierra Atri the Bola, Tijale the Bola, Tao Sierra Quejajiao. Tua, Sandia Tirama, Tore. Hello, Tua, Sandia Tirama, Tore, so Tu Tora Bale, Sandia Tira, repeated. The Cha Dojema Tomabo, no Bolongana Dojema Tomabo. Hello, Tua, Tijale the Bo, Samare. ဒါကြောင့်မလို့အဖြေကနံပါတ် C ဖြစ်တဲ့ there ဖြစ်ပါတယ်။နံပါတ်2ကိုဆက်ကြည့်အောင်ပါ။ I have two bikes. Bike ဆိုတဲ့သုံးပါးဆရာတို့စပိန်ကိုလည်းသုံးပါတယ်၊မော်တော်ဆိုင်ကယ်ကိုလည်းသုံးပါတယ်။ဒီနေရာမှာစပိန်ပေါ့နော်။ဟုတ်ပြီ။ I have two bikes. ကျွန်တော်မှာစပိန်ဟလာစပိန်နှစ်စီးရှိတယ်။ဟလာ Blank is made in USA. နောက်တစ်ခုက Blank is made in China. ဟုတ်ပြီ။အောက်မှာအဖြေကိုကြည့်အောင်ပါ။ One another.B are the other one. C are one the other. D are one the others. Hobby. ဒီနေရာမှာဆရာတို့က I have two bikes လို့ပြောတဲ့အခါမှာကျွန်တော်မှာစပိန်နှစ်စီးရှိတယ်။နောက်မှာပြန်သုံးမယ်။အင်္ဂလိပ်စာမှာဆရာတို့ကရှေ့မှာရှိနေတဲ့အရာကိုနောက်မှာပြန်သုံးခြင်းနဲ့ဆိုရင်နံစာကိုသုံးပါတယ်။တို့ဒီတိုင်းပြန်မသုံးဘူး။နံစာသုံးပါတယ်။အဲ့တော့ရှေ့မှာရှိနေတဲ့ blank ဒီနံစာကိုကိုစားပြုအောင်မှာဖြစ်ပါတယ်။အဲ့တော့ ABCD မှာရှိနေတဲ့ပါဝင်တဲ့နံစားတွေကိုကြည့်အောင်ဟလာနံစားမှာဆရာတို့ဟလာရှေ့မှာရှိနေတဲ့ blank ကိုနံစားဖြည့်ရမယ်ဆိုတော့ ABCD ထဲမှာရှေ့မှာနံစားဖြည့်ရမယ့်အရာတွေဘာတွေပါလဲကြည့်အောင် A ပါလားဟလာ A ပါသလားပါတယ်1 1ဆိုတာဒီနေရာမှာနံစားကိုပြောတာဖြစ်ပါတယ်အဲ့ဒီမော်တော်ဆိုင်ကယ်တွေကိုပြန်ပြီးတော့ဟလာမော်တော်ဆိုင်ကယ်ကိုပြန်ပြီးတော့နံစားပြန်သုံးတာပေါ့နော် B မှာ the other ဆိုပြီးဖြစ်နေပါတယ်အဲ့ဒါနံစားဟုတ်သလားမဟုတ်ဘူးမဟုတ်တဲ့အတွက် B ကိုလုံးလုံးဟလာပယ်လိုက်လို့ရသွားပါပြီ C မှာလည်းနံစားပါတယ် D မှာလည်းပဲနံစားပါတယ်အဲ့တော့ဖြစ်နိုင်ခြေက A ရဲ့ C ရဲ့ D ရဲ့သုံးခုဖြစ်သွားပြီဟုတ်ပြီနောက်တစ်ဆက်ကြည့်မယ်ဟလာဒစီက USA ဟလာလာ USA made ဖြစ်ပြီးတော့နောက်တစည်းရတော့တဲ့တရုတ်နိုင်ငံတုံးစပိန်တစည်းဖြစ်တယ်အဲ့တော့ဟလာအနာသားနဲ့အာသားနဲ့ others ကိုရွေးချယ်ရမှာဖြစ်ပါတယ်အနာသားရဲ့အာသားရဲ့ others ဟုတ်ပြီအဲ့တော့နောက်မှာရှိနေတဲ့ဟလာ made in လာ made in china is made in china ဆိုတာဆရာတို့ is အနေငယ်ကိုပြောတာဖြစ်တဲ့အတွက် OTA ရှိရ S ဆိုတဲ့ others ဆိုတာမဖြစ်နိုင်တော့ဘူး။ဟုတ်ပြီနော် others ဖြစ်နိုင်မလားမဖြစ်နိုင်တော့ဘူး။ဘာကြောင့်လဲနောက်မှာပါလာတဲ့အရာသည် is ဖြစ်နေတဲ့အတွက်ဟလာနံပါတ် D 1 the others ဆိုတာကိုလည်းဆရာတို့ပယ်လိုက်လို့ရသွားပြီ။အဲ့တော့နှစ်ခုကြံမယ်ပေါ့။နံပါတ် A မှာရှိနေတဲ့ one another နဲ့နံပါတ် C မှာရှိနေတဲ့ one the others ဆိုတာရှိမယ်။အဲ့တော့ made in china ဟုတ်ပြီဟလာ made in china ဆိုတာတိကျတဲ့သဘောရှိတယ်အနာသားနဲ့အာသားအသုံးရဲ့ကွာခြားချက်ကိုဆရာတို့ပြန်လေ့လာကြည့်အောင် daily lecture ထဲမှာပေးထားတာလည်းရှိပါတယ်အနာသားဆိုတာဟာမတိကျတဲ့သဘောကိုပြောရေဘူးရသဘောကိုခြုံငုံပြောတာဖြစ်ပြီးတော့အာသားဆိုတာတိကျတဲ့သဘောကိုပြောတာဖြစ်ပါတယ်အဲ့တော့အနာသားဆိုတဲ့စကားလုံးကဆရာတို့ဟလာ an other ဆိုတော့ a n OTA ရှိရအနာသားကဘာကိုပေါင်းဆက်ထားတာလဲဆိုတော့ ANN ရဲ့ OTA ရှိရရဲ့ပေါင်းဆက်ထား AN other ဆိုတဲ့အဓိပ္ပာယ်ပေါ့နော် AN ဆိုတဲ့ဟလာ N ဆိုကလေးကဆရာတော့ AND ဆိုတဲ့ article မှာဟလာ A ရဲ့ N ငယ်ကရေဘူးရသဘောနောက်တစ်ခုကမတိကျတဲ့သဘောကိုပြောတာဖြစ်တယ်အသေးဆိုတော့တိကျတယ်ပေါ့ဒီနေရာမှာ USA make ဟလာ China make လို့ပြောလိုက်တာတိကျတဲ့သဘောဖြစ်တဲ့အတွက်အားသားကိုပဲသုံးရမှာဖြစ်ပါတယ်ဒါကြောင့်အဖြေမှန်ဟာနံပါတ် C ဖြစ်ပါတယ်နံပါတ်3ကိုဆက်ကြည့်ပါမယ် The farmer has many blank on the farm လာ
geese, goose, goose, geese. ဟုတ်ပြီအဲ့တော့ဘင်းငန်းဆိုတဲ့အဓိပ္ပာယ်ပေါ့နော် ABCD မှာပေးထားတာဘင်းငန်းဆိုတဲ့အဓိပ္ပာယ်အဲ့တော့လေသမားဟာတဲ့သူ့ရဲ့လေတော်ထဲမှာဘင်းငန်းတွေအများကြီးရှိတယ် many ဆိုတာသုံးထားတဲ့အတွက်နောက်မှာပါလာမယ့် noun ဒီဘင်းငန်းဆိုတဲ့ noun ဒီဆရာတော်လာအများဖြစ်ရပါမယ် plural ဖြစ်ရပါမယ်အဒီနေရာမှာမှားရတဲ့သဘောကဘာလဲဆိုတော့ goose goose နံပါတ်4ပေါ့နော်နမစီ GOSE ကုဆိုတာကဘင်းငန်းတကောင်ကြီးစီကိုပြောတာဖြစ်ပါတယ် GEESE ဂီဆိုတာကဘင်းငန်းများအများကိုပြောတာဖြစ်ပါတယ်ဒါကိုသွားပြီးတော့ဆရာတို့က SES သွားပြီးပေါင်းမထည့်ပါနဲ့ဒါလေးကလည်းလှက်ကွက်တစ်ခုဖြစ်ပါတယ်သွားတွေတော့လို့ပေါ့နော်ဟလာသွားတွေကိုဆရာတို့ပြောတဲ့အခါမှာတချောင်းချင်းစီကိုပြောတဲ့အခါမှာ TOOTH TOOTH သွားများလို့ပြောတဲ့အခါမှာ TEETH TEETH အဲ့တော့သွားပြီးတော့ E အဲ့ဒါ SES သွားပြီးထည့်ရမယ်မှတ်ပြီးတော့ရွေးချယ်လိုက်ရင်မှားသွားပါပြီဒီစကားလုံးတွေကိုတီးခြားမှတ်ထားပါအဲ့တော့ GOOSE goose ဆိုတာကဘင်းငန်း GEESE geese ဆိုတာဘင်းငန်းများ SES ကိုသွားပြီးမရွေးပါနဲ့ဒါလေးသတိထားပေးပါအဲ့တော့နံပါတ် D ဟာအဖြေမှန်ဖြစ်ပါတယ်ဘင်းငန်းများဘာကြောင့်ဘင်းငန်းများလို့ရွေးရတာလဲဆိုတော့many ရဲ့နောက်မှာပါလာတဲ့ noun ဒီအများကြီးဖြစ်ရပါမယ် plural ဖြစ်ရပါမယ်ဒါကြောင့်ဆရာတို့က grammar number 6အဖြေမှန်တွေကိုကြည့်မယ် number 1မှာသူ့ရဲ့အဖြေမှန်သည်ဟလာ c ဖြစ်တဲ့ they they ပဲဖြစ်ပါတယ် number 2မှာသူ့ရဲ့အဖြေမှန်သည်ဟလာ c ပဲဖြစ်ပါတယ်ဟလာ one the others one the others ဖြစ်ပါတယ် number c ပေါ့နော် number 2မှာနံပါတ်3မှာကြတော့သူ့ရဲ့အဖြေမှန်သည် D ဖြစ်ပါတယ် Geese ဖြစ်ပါတယ်